မီကိုစတရိတ်ပိတ်တဲ့ကြီးမင်္ဂလာပါရှင်ဒီနေ့ညမှာတက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူထွေးဆက်ခရေးထားတဲ့ကြောက်နဂားနဲ့ကြောက်တလာမျိုးတို့ရဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။တန်တရားဆိုတာတဘဝနဲ့တဘဝအဖန်ဖန်ပြောင်းရွှေ့ခြင်းပဲဖြစ်တယ်။ဒီထက်ပြောရမယ်ဆိုရင်အဖန်ဖန်အထက်ထက်အဆက်မပြတ်ဖြစ်ပျက်နေတာဖြစ်တယ်။တန်တရားလည်းပဲရမှာတဘဝကိုကူးပြောင်းရမှာထပ်တူထမြတော့ဖြစ်မှာမဟုတ်။တဒဝါတို့ဟာတန်တရားခီးလန့်ကိုရှောက်ကြရမှာအဆုံးမတတ်မချင်း32ပုံဆိုရဲဘဝပေါင်းများစွာလိုမှကျင်လည်ခဲ့ကြရတယ်။32ပုံရှိရဲ့လောကအောင်ဩကာသလောကလို့သတ်မှတ်ခေါ်ဆိုခဲ့ကြရတယ်။32ပုံရှိရဲ့ဆိုပေမဲ့လူပုံမှာတပုံသားရှိရဲ့။လူသားတို့ဟာ32ပုံသားတို့မှာငရဲပုံသားတွေကိုလည်းမတွေ့မမြင်နိုင်ကြ။နတ်ပြမာတို့ကိုလည်းမမြင်နိုင်ပေ။အပယ်လေးပုံမှာပါဝင်တဲ့ငရဲသားတို့မမြင်နိုင်ပေမဲ့ကြံ3ပုံသားဖြစ်တဲ့အတူရကဲပုံသားတွေကိုတော့တစ်ခါတည်းရင်တွေ့မြင်နိုင်တယ်။ပိတ်တာပုံသားတွေကိုလည်းတစ်ခါတည်းရင်တွေ့မြင်ရတယ်။အပယ်လေးပုံသားတို့မှာလူပုံနဲ့အနည်းဆက်ဆုံးမှာတရိတ်ဆန်ပုံပဲဖြစ်တယ်။ဘာကြောင့်လဲဆိုတော့တရိတ်ဆန်ပုံမှာတည်ကြမရှိပဲလူပုံမှာပဲအတူရောနှောနေထိုင်ကြတာကြောင့်ဖြစ်တယ်။တရိတ်ဆန်တွေစုဝေးနေထိုင်အောင်တရိတ်ဆန်ပုံတရိတ်ဆန်နေရာလို့ခေါ်ဝေါ်ကြတယ်။တရိတ်ဆန်တွေဟာလူစကားမပြောနိုင်စေကမူလူပြောတဲ့စကားကိုနားလေတယ်။အမူအရာကိုကြည့်ပြီးလူသဘောကိုသိနိုင်ကြတယ်။၎င်းတို့မှာလူစကားမပြောနိုင်ပေမဲ့လူတို့အတွက်အကူအညီအထောက်ပံ့ပေးနိုင်ကြတယ်။တရိတ်ဆန်တကောင်ရဲ့ကဲတင်ပေးမှုကြောင့်အသက်ဘေးအန္တရာယ်လွတ်မြောက်ခဲ့ရတဲ့လူများစွာရှိတယ်။တချို့ပြည်မှုတွေမှာတရိတ်ဆန်တွေအကူအညီကြောင့်အမှုပံပေါ်ပေါက်ခဲ့တဲ့အဖြစ်အပျက်တွေလည်းရှိပြီးတယ်။မြန်မာနိုင်ငံမှာတရိတ်ဆန်တွေကတပ်တည်ခံဖော်ထုတ်ပေးခဲ့မှုကြောင့်အမှုပံပေါ်ပေါက်ခဲ့ရတဲ့အဖြစ်အပျက်အချို့လည်းရှိတယ်။မြို့ပကျွန်းပေါ်အရက်ဒေသရှိရွာတွေမှာတူတူမတွေနဲ့နေတဲ့အပျိုးကြီးတယောက်ရှိတယ်။အသက်40ကျော်အရွယ်ရှိပြီးစီးပွားဥစ္စာအတဲအသေးပြည့်စုံသူဖြစ်တယ်။သူမအားကိုးစရာမရှိတာကြောင့်တူဖြစ်သူမောင်းထုံးတဲ့တူမဖြစ်သူငွေမုံတို့နှစ်ယောက်ကိုခေါ်ယူထားတယ်။တူမတော်ဆက်တယ်ဆိုပေမဲ့ဝင်ခွဲတော်ဆက်ကြသူတွေဖြစ်တယ်။တူဖြစ်သူမောင်ထွန်းကအပြင်ကိစ္စတွေကိုဆောင်ရွက်ရပြီးငွေမောင်ကအိမ်မှုကိစ္စတွေကိုလုပ်ကံရတယ်။မောင်ထွန်းမှအတော်ဖြစ်သူကအလိုလိုက်ထားကြတော့ဘယ်လုံးမှပြင်ပပန်းမလုပ်ရ။မောင်ထွန်းမှအသက်28နှစ်အရွယ်ရှိပြီးအတော်အပြိုရဲ့ချမ်းသာမှုကြောင့်တရွာလုံးကအမျိုးသမီးများစိတ်ဝင်စားကြတယ်။သူကိုယ်တိုင်ကလည်းမိမကိစ္စဝါဒနာသူဖြစ်တာကြောင့်မင်းကလေးအတော်များများမှာမောင်ထုံးနဲ့မกินကြ။အတော်အပြိုရဲ့အမိမှာထော်နှင်းကြီးဖြစ်တယ်။ထော်နှင်းကြီးမှာမပင်မပန်းမဲ့အေးအေးဆန်းဆန်းနေရသူဖြစ်တာကြောင့်အရွယ်ချင်းနှုတ်ပြူသူတရားဖြစ်တယ်။သူမကလူတပတ်ထားကိုတနာကျင်နာတဲ့ယုံမကတရိတ်ဆန်မျိုးလဲချစ်ခင်တဲ့သူဖြစ်တယ်။အိမ်မှာခွေးနဲ့ကြောင်တွေအပြင်တာလီကငှက်တကောင်မှမွေးထားတယ်။တနေ့တော့တပြည့်ရိုးရွာမှာစက်ဆရာကောင်နဲ့အမှုအခင်တစ်ခုဖြစ်သွားတယ်။တခြားတော့မဟုတ်ပြိုကြီးတော်နေတယောက်ရွှေဆက်ဆက်အသက်ခံရတာမြို့ဝစားပလင်းနဲ့ပလိတ်တွေရောက်လာပြီးစစ်ဆေးရခါတာမန်အသက်ခံရတာမဟုတ်ပဲမတိခင်ကအတ္တမကျင့်ခံတာရဲ့လက္ခဏာတွေပါတွေ့ရတယ်ဒါပြင်သူမပိုင်ဆိုင်တဲ့ရွှေငွေအချို့လည်းပျောက်ဆုံးနေပလိတ်တွေကတော့ပအဝင်ချက်တစ်ဝိုက်မှာရှိရမတင်ကားသူတွေကိုခေါ်ယူစစ်ဆေးကြတယ်ဒေါ်နေအသက်ခံရတဲ့အိတ်ခမ်းတွေကိုဝင်ရောက်စစ်ဆေးရခါထူးခြားတဲ့အတန်တကိုကြားရတယ်မောင်ထုံးကအတက်တယ်လို့ပြောနေသူမှာတခြားမဟုတ်အခန်းထဲမှာလှောင်အိမ်နဲ့ထည့်ထားတဲ့တာလီကငှက်ကြီးပဲဖြစ်တော့တယ်ထို့အတန်ကြားတဲ့အခါဒေါ်နေရဲ့တူဖြစ်သူမောင်ထုံးမှာမျက်စိမျက်နှာပြက်နေရတယ်လှောင်အိမ်ထဲမှာရှိတဲ့တာလီကရာမောင်ထုံးကအတက်တယ်ငါ့ကိုတက်တယ်လို့မကြာခဏအော်ပြောနေတယ်လို့ဒေါ်နေမြွေထားတဲ့ကြောင်တကောင်ကလည်းမောင်ထုံးကိုကြည့်ပြီးအမီးဖွာပြီးမှန်ဖိနေရတယ်ထို့ချင်းနေမြင်တဲ့အခါအကင်းပါတဲ့ပလိတ်တွေကမောင်ထုံးကိုစစ်စေးတဲ့အခါအမှုမဲ့ပေါ်ခဲ့ရတယ်မောင်ထုံးမှာပထမငင်းနေပြီမဲ့နောက်ဆုံးမှာတော့အမှန်တမ်းဝင်ခံရတယ်။ထိုနေ့ညအပေါင်းအသင်းတွေနဲ့အရက်တောက်တာများသွားတာကြောင့်အတော်များများမမှတ်မိတော့ကြောင်းအတော်မသိအောင်တိတ်တဆိတ်ပြန်လာပြီးအခန်းထဲဝင်အိတ်တော်မှအတော်အခန်းထဲကိုမှောင်းဝင်သွားပြီးအိတ်ရပေါ်ရောက်သွားခဲ့ကြ။အိတ်ရပေါ်ရောက်ကမှစိတ်မထိန်နိုင်တော့တာကြောင့်အတင်းအဓမ္မကျူလွန်ပြီးနောက်ဆက်တွဲပြဿနာတွေပေါ်ပေါက်လာမှဆိုတာကြောင့်တပြစ်ခင်မိကြောင်းအခွင့်တော်ရင်ထွက်ပြေးရခါယူဆောင်သွားဖို့အတွက်ရွှေနဲ့ငွေတွေကိုလည်းယူထားမိကြဝန်ခံပြောဆိုလိုက်ရဲ့ထို့နောက်ဖွက်ထားတဲ့ရွှေငွေတွေကိုထုတ်ပေးရဲ့အမှုမှန်ပေါ်သွားပြီးနောက်မှာပလိတ်တယောက်ကမင်းလေးရဲ့မင်းထွက်ပြေးမယ်ဆိုရင်အချင်ရသေးရဲ့နဲ့ဘာကြောင့်မပြေးရလဲကျွန်တော်ပြေးဖို့ကြိုးစားပါသေးတယ်ခြံထဲဆင်းမဲ့ကြံလိုက်တိုင်းသူ့မွေးထားတဲ့ခွေးကဝိုင်းပြီးမန်းဖီနေရတယ်မပြေးရတော့လားဒီခွေးတွေကိုကျွန်တော်ပဲအစာကျွေးနေရပါအခုမှဘာကြောင့်ဒီလောက်မန်းဖီနေရဲဆိုတော့မသိတော့ပါဘူးကျွန်တော်မှားခဲ့ပါတယ်လို့ပြောပြလိုက်ရဲ့သူအဖြစ်ပြက်မှာမြေဝကြုံပေါ်ရှိရွာတရွာမှာပါဠိကောက်တကောင်ကြောင့်လူတက်မှုမတိမ်းမှုကျူးလွန်ခဲ့တဲ့တရားခံကိုဖမ်းမိခဲ့တဲ့ဖြစ်ရမှန်ပဲဖြစ်တယ်။
မဲခေါမြာနာမည်ကျော်လူသိများမြစ်တဆင်းပမာဖြစ်တယ်။မဲခေါမြာဟာတရုတ်ပြည်ရန်နဲနဲ့အတွင်အားနေဖြတ်တန်းစီစဉ်လာတယ်။တိဘက်ကုန်းမြေပြင်အခြေခံပြီးစီစဉ်တဲ့မြစ်သုံးဆင်းရှိရာမဲခေါမြေရန်စီမြစ်နဲ့တန်လွင်မြစ်တို့ဖြစ်ကြလေ။ထိုမြစ်ကြီးသုံးဆင်းတို့မှာနေရာဒေသအသီးသီးကိုကျော်ဖြတ်ပြီးမြောက်ဘက်ကတောင်ဘက်ကိုအစဉ်တစိုက်စီစဉ်သွားရာတနေရာမှာမြစ်ကြီးသုံးဆင်းရှင်ပိုင်းစီစဉ်နေရာကိုတွေ့နိုင်ပြီးတယ်။ရန်နဲနဲ့အတွင်မှာရှိတဲ့မဲခေါမြေရဲ့ရှိဝေကုန်းတန်းဟာမဲခေါမြေအတွက်အဓိကကြတဲ့နေရာပဲဖြစ်တယ်။ထိုနေရာအတွက်အရေးကြီးတဲ့အစိပ်ပိုင်းဖြစ်ပါဝင်နေတဲ့နေရာမှာအာဟိုင်းရှိကန်ကြီးပဲဖြစ်တယ်။အာဟိုင်းရှိကန်ကြီးမှာရှေးနှစ်ပေါင်းများစွာကလေးကတည်ရှိတဲ့နေရာဖြစ်ပြီးအနီးတစ်ဝိုက်ရှိရွာတွေမှာအမီပြုတ်နေရတဲ့နေရာလည်းဖြစ်ပြီးတယ်။ထိုရေကန်ရဲ့အနီးဝန်းကျင်တစ်ဝိုက်မှာတရုတ်လူမျိုးတွေအများစုနေတဲ့ရွာလေးတွေရှိတယ်။ထိုရွာလေးတွေကလူအများဟာအာဟိုင်းရှိကန်ကြီးကိုဝမ်းစာအုပ်တစ်ဖွဲအမီတဟဲပြုတ်ပြီးနေထိုင်ကြတယ်။မဲခေါမြေဟာနိုင်ငံ6နိုင်ငံကိုကျော်ဖြတ်ခဲ့ရမှာ၎င်းနဲ့ပတ်သက်တဲ့ကြီးမားရေကန်အချို့ဖြစ်ပေါ်စေရယ်ထိုရေကန်ရွေရဲမှာရန်နဲနဲ့အတွင်းမှာရှိရယ်အာဟိုင်းရေကန်နဲ့ကမ်ဘောဒီးယားနိုင်ငံတွေမှာရှိရယ်တန်လက်ဆက်ရေကန်ရို့မှာထင်ရှားလာပြီးရယ်အာဟိုင်းရေကန်ဟာမဲခေါမြေရဲ့အဓိကကြားတဲ့ရှေးဝေကုန်းတန်းတနေရာဖြစ်တယ်လို့၎င်းရေကန်ပတ်ဝန်းကျင်မှာရှိရယ်ရွာတွေဟာမိခိုအားထားရတဲ့နေရာတစ်ခုဖြစ်တယ်အနီးတစ်ဝိုက်ရွာမှာနေစားသူတွေရဲ့ဝမ်းစာအဝေးဆိုတာလည်းမမားထိုရွာရဲမှာမင်းဟန်ရွာလည်းတရွာအပအဝင်ဖြစ်တယ်မင်းဟန်ရွာဟာရေကန်ရဲမှာတည်ထားတဲ့ရေပေါ်ရွာတရွာဖြစ်လေထိုရွာမှာနေထိုင်ကြသူအများစုမှာတရုတ်လူမျိုးတွေဖြစ်ကြပြီးတခြားလူမျိုးချို့လည်းရောနှောနေထိုင်ကြတယ်ကမ်းစပ်မှာရေပေါ်အင်္ဂလိပ်တွေဆောက်လုပ်နေထိုင်ကြပြီးသွားလာဖို့အတွက်လေတွေကိုအသုံးပြုကြတယ်အင်ဂျင်နီသူတွေကတော့တအိမ်နဲ့တအိမ်တနေရာနဲ့တနေရာကိုဖို့အတွက်တံတားတွေထိုးပြီးဆက်သွယ်ထားတယ်အချို့ကလည်းလှေချင်းဆက်ပြီးတံတားအဖြစ်အသုံးပြုကြတယ်။ခလေးတငယ်တွေတိုင်းရေကူးကျွမ်းကျင်ပြီးရေမကြောက်ကြ။တနေရာတနေရာကိုသွားလိုက်ရမှာအများနဲ့သွားရင်တထွန်းလှေတွေကိုအသုံးပြုသွားကြတယ်။တယောက်ချင်းသွားရင်တော့ရေလုံးနဲ့စလုံးကြီးတွေကိုစီးပြီးသွားလာကြတယ်။စလုံးကြီးတွေရဲ့ဝင်ပြီးလှော်တက်နဲ့လှော်သွားတာဖြစ်တယ်။ဈေးအဖြစ်အသုံးပြုတဲ့နေရာမှာလည်းလှေတွေပေါ်မှာပါလာတဲ့ပစ္စည်းတွေကိုလှေချင်းဆက်ပြီးရောင်းချတဲ့ရေပေါ်ဈေးဖြစ်တယ်။မင်းဟန်ရွာမှာနေစားသူအများစုမှာငါးဖန်းကျင်အလုပ်ကိုအများဆုံးလုပ်ပြီးအသက်မွေးကြတယ်။ငါးဖန်းကျင်အလုပ်ကိုလုပ်ရမှာလဲအခြားနည်းလမ်းအမျိုးမျိုးအသုံးပြုခြင်းတဲ့တင်ကျင်းငှက်ကိုအသုံးပြုပြီးငါးဖန်းကျင်ကိုပဲအများစုကအသုံးပြုကြတယ်။တင်ကျင်းငှက်နဲ့ငါးဖန်းတဲ့နေမှာငါးကြီးငါးကောင်းတွေမရနိုင်စေကမို့လူတက်တာပြီးငါးဖန်းကရိယာလည်းထွတ်ထွတ်တူတူမလိုအပ်။ပိုက်ချသူတွေနဲ့ငမားစိတ်အသုံးပြုပြီးငါးရှာသူတွေကတော့ပိတ်တာခြင်းများတဲ့ငါးကြီးငါးကောင်းတွေရနိုင်ကြတယ်ဆိုစေကမို့ပစ္စည်းကရိယာအသုံးပြုအောင်တာမကလူလဲပင်မရတယ်။အချို့အနေနဲ့တွေ့ကြုံရတာလည်းရှိကြတယ်။တင်ကျင်းငှက်ကိုအသုံးပြုပြီးငါးရှာပွေတဲ့နေ့မှာငါးကြီးငါးကောင်းနဲ့မရနိုင်စေကမူတင်ကျင်းငှက်တွေဖမ်းလာရင်ငါးတွေကိုတော့ရနိုင်လေ။အရွယ်အစားမကြီးပေမဲ့အတော်အသင့်ကြီးရဲ့ငါးတွေကိုတော့ဖမ်းဆီးရနိုင်တယ်။တငါတယ်ရအကောင့်တွေရဲ့ငါးတွေကိုတင်ကျင်းငှက်တွေအတွက်အစာဖြစ်ပြန်ကျွေးပြီးအကောင့်ကြီးရဲ့ငါးတွေကိုတော့စားဖို့အတွက်ယူထားလေ။ငါးမြမြရတဲ့အခါမိမိတို့အတွက်ဟင်းစာပူတဲ့ငါးတွေကိုရှေပေါ်ဈေးကိုသွားပြီးရောင်းရကြတယ်။မင်းဟန်ရွာမှာတင်ကျင်းငှက်နဲ့ငါးဖက်နဲ့တငါတွေထဲမှာဟန်လို့အမည်ရှိတဲ့လူတစ်ယောက်ပါဝင်တယ်။၎င်းဟာတရုတ်နဲ့မွန်ဂိုသွေးရောနှောသူဖြစ်ပြီးအသက်40ကျော်အရွယ်ရှိတယ်။၎င်းရဲ့ဇနီးဖြစ်သူမှာအသက်30ကျော်အရွယ်ပဲရှိသေးတဲ့ကျန်စီဆိုတဲ့အမျိုးသမီးဖြစ်တယ်။၎င်းတို့လင်မယားမှာအရွယ်မရောက်သေးတဲ့သားတစ်ယောက်၊သမီးတစ်ယောက်ရှိပြီးမိသားစု၄ယောက်ဟဲမာယူသားသူတယောက်ဖြစ်ပြီးစီးပွားရေးလုပ်ရမှာလဲတက်ကျွမ်းသူမဟုတ်တာကြောင့်၎င်းတို့မိသားစုမှာဆင်းရဲကြတယ်။သူတို့လင်မယားနဲ့ကလေးနှစ်ယောက်မှာအဝတ်တထည်ကိုတစ်ခုပဲရှိလေ။ဟန်ရှာဖွေရဲ့ငါမှာလဲသူတို့မိသားစုစားသရုံသာရပြီးပိုရှင်လို့ရောင်းချရခြင်းမျိုးမရှိ။ဟဲမာမိဘဘဘွားလက်ထက်ကတုံးဆွဲခဲ့တဲ့ငါဖန်းလေးတစ်စင်းရှိတယ်။ထိုလေးမှာနှစ်ပေါင်းအတော်ကြာပြီဖြစ်တာကြောင့်ဟောင်းနှဲယူရင်းနေပြီ။သို့တော်လဲလှေအစ်စ်မဝင်နိုင်တော့ထိုလေကိုပဲပြုပြင်ဖာထေးပြီးအသုံးပြုနေရတယ်။၎င်းမှာငါးဖန်းပေးတဲ့တင်ကျင်းငှက်၃ကောင်ရှိတယ်။ဟန်ဟာငါးဖန်းကြီးအလုံးနဲ့အတက်မွေးနေရပေမဲ့ဖះတယောက်ယုံကြည်လေးစားသူတယောက်ဖြစ်တယ်။ငါးဖန်းတဲ့အချိန်မှာငါးဖန်းပြီးငါးမဖန်းတဲ့အချိန်မှာလှေပေါ်မှာထိုင်ပြီးဖះစာယူပြီးပတိစိတ်နေတတ်တယ်။ငါးရှာထွက်ရင်ဖះစာယူနေတတ်တဲ့ဟန်ကိုတခြားသူတွေကသဘောမကျကြဘူး။သူနဲ့အတူတွဲပြီးအလုံးမလုံးချင်ကြ၎င်းတို့နဲ့တွေ့ပြီးငါးရှာရင်ငါးမရနိုင်လို့ထင်နေကြတာကြောင့်ဖြစ်တယ်။သူကတော့မသိရှာပဲ။တချို့သူရောက်လာရင်မသိမသားနဲ့အဝေးကိုရှောင်သွားကြတယ်။တချို့ကတော့ရှောင်မသွားပေမဲ့၎င်းတို့သဘောထားကိုပွန့်ပွန့်လင်းလင်းပြောကြလေ
ဟမ်မင်းတို့တော့ငါတို့ကခင်ပါတယ်ကွာဒါပေမဲ့မင်းနဲ့တော့အတူတူတွဲပြီးငါမရှာကြဘူးမင်းကငါဖမ်းလာတဲ့အချိန်မှာပတိစိတ်ပြီးဖျားစာရရွှင်နေတော့ငါဘယ်မှာရမှာလဲငါကောင်းတာလုပ်နေတာပဲငါဖမ်းတဲ့လုံနဲ့ဖျားစာရုပ်တဲ့အလို့ဆိုတာတခြားစီပဲလေငါမျက်မျက်မရတာငါဖမ်းပေးမဲ့တင်ကျင်းခက်တွေမရှိလို့ပါကွာတကယ်လို့ငါရှာပေးနိုင်တဲ့တင်ကျင်းခက်ရှိရင်မင်းတို့လိုပဲငါမျက်မျက်ရမှာပေါ့ဖျားစာရုပ်တောင်ကြတော့မဟုတ်ပါဘူးဘာပဲဖြစ်ဖြစ်မင်းနဲ့တူငါဖမ်းငါတို့လည်းငါမျက်မျက်မရဘူးဒါကြောင့်မင်းကတနေရာမှာတော်ဖမ်းပြီးတော့အဲ့လိုပြောကြတာကြောင့်နောက်ပိုင်းမှာဟဲမအချားအဖော်ရည်နဲ့တူတူငါမဖမ်းတော့ပဲတယောက်တည်းတီးစားသွားရောက်ပြီးငါရှာလေတို့တော့ထုံးစံတိုင်းပဲဘယ်နေရာမှာပဲရှာရှာငါရှာပြီးရင်တင်ကြီးငတ်တွေကငါရောင်ရှာမပေးနိုင်တာကြောင့်ငါမရတို့တော့ဟန်ကတော့စိတ်မပြတ်ပြီးငါရှာချိန်မှာငါရှာပြီးအားလက်တဲ့အချိန်မှာပတိစိတ်ပြီးဖျားစာယူနေတယ်တနေ့ညနေပိုင်းအချိန်ငါဖတ်ထွက်ဖို့အချိန်လိုသေးတာကြောင့်အရှိကောင်းတဲ့တစ်ပင်အောင်မှာလှေကတ်ထားပြီးဖျားစာတွေတူတူယူနေတယ်လှေပေါ်မှာပါလာတဲ့တင်ကြီးငတ်သုံးကောင်ပါလေလှေနံပေါ်မှာနိုင်ငိုင်မြင်းနေကြတယ်ညအောင်ပိုင်းအချိန်မှာလှေပေါ်မှာမီးရောင်ထုံပြီးငါဖမ်းကြမှာဖြစ်ရအခုချိန်မှာခဏနာနေတဲ့အချိန်ဖြစ်တယ်။မှောင်ရီတန်းစားချိန်မှာအဝေးကလှေတစင်းလော်လာတာကိုလှမ်းမြင်ရတယ်။ထိုးလေးကဟန်ရဲ့လှေရှိအောင်တက်တက်မမက်ဦးတည်လာတာတော့အနှင်းငယ်ထူးဆန်းနေတယ်။ဟန်အကြောင်းသိနေသူတွေကတော့သူ့အနာကိုဘယ်သူမှမလာကျင်ကြ။သူ့လေကိုမြင်တာနဲ့အဝေးကရှောင်သွားကြတယ်။အခုလေကတော့အဲ့လိုမဟုတ်။သူ့လေရှိအောင်ဦးတည်လာနေတာဖြစ်တယ်။လှေမှာပေါင်းမှုတက်ထားတာကြောင့်လှေထဲမှာဘယ်သူဘဝပါလာတာကိုမမြင်ရပါဘူး။လေပဲ့ပိုင်ကလော်လာသူတော့ကောင်းကောင်းမြင်ရတယ်။နောက်ကလေလော်တာလိုမှဖြင်းချမ်းအင်ဂျင်နဲ့ဘောင်းမီပွားပွားဝစ်ထားပြီးဦးကောင်းပေါ်မှာမေးတန်းချုပ်တက်ထားတဲ့မျက်ခမောက်တလုံးစောင်းထားတယ်။မျက်နှာကိုတတဲကိုကွဲမမြင်ရပါနဲ့။နှုတ်ခမ်းမွေမုတ်ဆင်မွေအရှိပြီးရှိနေရအောင်တစုံတစားတွေ့ရတယ်။ထိုလေးကသူ့နားရောက်တဲ့အခါလေချင်းဘေးကြီးရှင်ရလိုက်တယ်။ထိုကအထက်ကအဖိုးကြီးတယောက်ထွက်လာတယ်။တိဘက်ဖုံးကြီးဝစ်စင်နဲ့ဝစ်ရုပ်ရှင်ကိုဝစ်စင်ပြီးဆူဆူပြုန်ရဲ့နှုတ်ခမ်းမွေမုတ်ဆင်မွေအရှိပြီးရှိတယ်။လှေဝမ်းထဲကခေါင်းငုတ်ထွက်လာပြီးအပြင်ရောက်တော့တောင်မွေးကိုထောက်ပြီးရှင်နေရယ်။ဟန်ကပတိကိုအသာချပြီးအဖိုးယူကြည့်ရယ်။မင်းမှာတင်ကျင်းညာကောင်းကောင်းမရှိဘူးမဟုတ်လား။ဟန်ကခေါင်းနှိပ်ပြရယ်။အခုနေငါအရှာကောင်းတဲ့တင်ကျင်းညာကောင်းကောင်းတစ်ခေါင်းလောက်ရရင်မင်းမလိုချင်ဘူးလား။လိုချင်တော့ဘောအဖရယ်ဒါပေမဲ့ကျွန်တော်တို့ကဆင်းရဲတော့ဝယ်စရာပတ်စံမရှိပါဘူး။ငါစီမှာတင်ကြီးငှက်တကောင်ပါလာတယ်။ဒီငှက်ကတိတ်ပြီးငါရှာကောင်းတယ်။တခြားငှက်လေးငါကောင်ရှာတာသူတကောင်လည်းရှာတာမမီဘူး။အခုအဲ့တင်ကြီးငှက်ကဗမာလဲအဖ။တနေရာမှာရှိပါတယ်။မင်းယူမလား။ငွေပေးစရာမလို့ဂတိပဲပေးရမယ်။ဘလို့ဂတိမျိုးလဲ။အဲ့တင်ကြီးငှက်ကိုတနှစ်ပဲခိုင်းခွင့်ရမယ်။တနှစ်ပြည့်တဲ့နေ့မှာသူသွားလို့ရသွားဖို့ခွင့်ပေးရမယ်။နောက်ပြီးသူရှာပေးလို့ပတ်စံများများရလာရင်ဟိုးမှာလှမ်းမြင်နေရတဲ့တောင်မြင့်ပေါ်မှာဖျားကြောင်ဆောက်တစ်ခုစောက်ပေးရမယ်ဖြစ်နိုင်မယ်မထင်ပါဘူးဗျာဘာလို့မဖြစ်နိုင်ရမှာလဲတင်ကြီးငှက်တကောင်ရဖို့တော့ဖျားကြောင်ဆောက်ပေးဖို့တာဝန်မယူနိုင်ပါဘူးမင်းကတာဝန်မယူခြင်းလဲလောကမှာကိစ္စရှိလှုပ်ပေးရမှာပဲအဲ့တောင်ထိပ်ပေါ်မှာဖျားကြောင်ဆောက်ဖို့ကိစ္စအမင်းမဲလှုပ်ရမှာမွေရဘလို့ရမှာလဲဗျတနေ့ကျတော့အလိုလိုရလာမှာပေါ့အခုမင်းကငွေလိုက်ရှာနေရတဲ့အချိန်မျိုးသူ့ကိုမတွေ့ရတာသူကမင်းကိုလိုက်ရှာလာတဲ့အချိန်မျိုးရောက်ရင်မင်းငွေတွေအများကြီးရလာလိမ့်မယ်ပတ်စံရရင်တော့စောက်ပေးပါမယ်ဒါဖြင့်ငါပေးတဲ့တင်ကြီးငှက်ကိုရောမင်းယူမလားအဖပေးမယ်ဆိုရင်ယူပါမယ်လို့ပြောလိုက်တာ ਨੇ အဖိုးရကံရည်ပြင်ရှိရပါကောမျက်နှာမိုးပြီးလက်ခုပ်တုံးချက်တီးလိုက်တယ်။ပိတ်ဆိတ်နေတဲ့ကံရည်ပြင်တစ်ဝိုင်းမှာလက်ခုပ်တံကပဲ့တင်ထွက်သွားတယ်။ဟန်ကနားမလည်တဲ့အမူအရာနဲ့ဟိုးဒီဒီကြည့်ရ။အဝေးစီရပြန်လာရင်ငှက်တကောင်လှမ်းမြင်ရတယ်။ထုံငှက်မှာတင်ကျင်းငှက်တကောင်ဖြစ်ပြီးသူ့လေရှိအောင်ဥတီပြန်တန်းလာတာဖြစ်တယ်။ထုံငှက်အနည်းကိုရောက်တော့အဖိုးရဟန်ရဲ့လေကိုလက်ညှိုးထိုးပြတဲ့အခါလှေနံပေါ်မှာဝင်နာလေ။တင်ကျင်းငှက်မှာအကောင်ရွယ်ကြည့်ရကြောင့်၎င်းနားလိုက်တဲ့အချိန်ကျတော့လှေလှုပ်သွားရ။အချားလှေနံတစ်ဖက်ပေါ်မှာငာမြင်နေကြတဲ့တင်ကျင်းငှက်သုံးကောင်တော့လှန့်သွားကြတယ်။ထိုတင်ကျင်းငှက်မှာအကောင်အရွယ်စားကြည့်ရုံသာမကအယောင်အသွေးစူပြေလာပါတဲ့ငှက်တကောင်ဖြစ်ပြီးတယ်။တင်ကျင်းငှက်လှေပေါ်ရောက်လာပြီးနောက်မှာတော့
ဖိုးရဟန့်ကိုနှုတ်ဆက်ပြီး၎င်းလေးကိုပြန်ထွက်သွားလျော်တယ်။ငါဖန်းသမားဟန့်ဟာမမျော်လင့်မဲရရှိခဲ့တဲ့တင်ကျင်းငှက်ရဲ့အမျိုးပန်လို့ပေးထားတယ်။ထိုတင်ကျင်းငှက်ကြီးရောက်ပြီးနောက်ပိုင်းမှာတော့သူ့ဘဝအတွက်အပြောင်းလဲဖြစ်လာခဲ့တယ်။ငါရှာရမှာသူ့မတူအောင်ကျွမ်းကျင်လေ။တခြားတင်ကျင်းငှက်သုံးကောင်းတဲ့သူရှည်အောက်ကိုဆင်းသွားရင်မကြခင်မှာပဲငါရလာပြီးလေပေါ်ပြန်လာပို့ပေးတယ်။၎င်းကသုံးလေးကောင်ရပြီးတော့မှအခြားတင်ကျင်းငှက်တွေကတစ်ကောင်နှစ်ကောင်ရကြတယ်။ထို့အခါမှာပဲငါဖန်းသမားဟန်မှာအဖိုးကြီးပြောထားတဲ့စကားတွေကိုသဘောပေါက်သွားလာတော့တယ်။ဘာကြောင့်လဲဆိုတော့တင်ကျင်းငှက်ရပြီးမှငါရှာထွေးရမှာအရင်ရက်တွေနဲ့မတူပဲငါအမြောင်များရလျာအိမ်မှာစားတောက်ရောင်တောင်မှကပဲရှေးဘော်ဇီးဥတော်သွားရောက်ရောင်ချရာငွေပုံငွေရွှေနေရကြတယ်။ငါဖန်းသမားဟန်နဲ့ပေါင်းတင်လာခဲ့ရာတာသမီနှစ်ယောက်ရလာတဲ့အထိစားတောက်ဖို့ရတာလွယ်ပြီးအခုလိုငွေပုံငွေရှံမရခဲ့ဘူးတာကြောင့်အခုအခါမှာပဲငားရောင်ရတဲ့ငွေကိုသုံးရတာကြောင့်ဇနီးဖြစ်သူကြံစီမှလည်းဝမ်းမြောက်ဝမ်းသာဖြစ်နေကြတယ်။တင်ကျင်းငှက်ပန်မှာအကောင်အရွယ်စားကြည့်တလားငားဖက်ရံမှလည်းလှင်မြန်လာတယ်။တင်ကျင်းငှက်ပန်ကငားသုံးလေးကောင်ရှာပြီးတဲ့တခြားတင်ကျင်းငှက်တွေမှာငားတစ်ကောင်ဖမ်းပြီးပေါ့အတော်ကြိုးစားနေကြတယ်။ပထမပိုင်းမှာတော့တင်ကျင်းငှက်ပယ်ရဲလေပင်မှာကျိုးချီပေးလိုက်တယ်။နောက်ပိုင်းမှာတော့ကျိုးမချီတော့ပဲဒီတိုင်းလှုပ်ပေးလိုက်တယ်။သို့တော့တင်ကျင်းငှက်ပန်ကဖမ်းမိရင်ငါ့ကိုမစားလေပေါ်ရောက်လာပြီးမှဟန်ကျွေးရဲ့ငါ့ကိုပဲစားလေနောက်ပိုင်းရက်ကြလာတဲ့မြဟန်တို့မိသားစုမှာတနေ့တခြားစီးပွားရေးအဆင်ပြေလာတယ်။ငါရောင်းရတဲ့ငွေတွေနဲ့အဝတ်စားဝယ်နိုင်တယ်ခလေးတွေကိုကျောင်းပို့ပေးနိုင်တယ်အရင်ကရိုင်းနေနေတဲ့တဲအိမ်လေးကိုလည်းခိုင်ခိုင်မာမာဖြစ်အောင်ပြန်ဆောက်နိုင်ကြတယ်။ဟန်ကတော့တင်ကျင်းငှက်ပန်ရောက်လာပြီးနောက်ပိုင်းမှာမိသားစုဘဝပြောင်းလဲလာတာကြောင့်များစွာကျေးဇူးတင်နေတယ်။မိသားစုတစ်စုလုံးကလည်းဝမ်းသာနေကြတယ်တင်ကျင်းငှက်ပန်ကိုတာသမီတယောက်လိုတော့၎င်း၎င်းတို့မိသားစုရဲ့ကဲတင်ရှင်တော့၎င်းတန်ရုံးစင်ရှိကြတယ်။ဟန်ဆိုရင်တင်ကျင်းငှက်ပန်ကိုတာတယောက်လိုချစ်ခင်အားကိုတယ်။ဒါရင်မကသေးပဲသူ့အနေနဲ့ပင်ပင်ပန်းပန်းရှာဖွေစရာမလိုပဲငားတွေအများကြီးရနေရကြောင့်တက်တောင့်တတဖြစ်လာတာ။ခါတိုင်းထပ်ပို့ပြီးဖျားစာတွေကိုရွတ်ဖက်ဖြစ်လေတယ်။တနေ့ဖျားစာမရုပ်ဖြစ်ပဲလှေပေါ်မှာအိပ်ပျော်သွားစဉ်တစုံတယောက်ကလာနှိုးတာကြောင့်ပြန်နှိုးလာတယ်။ကြည့်လိုက်တော့လှေပေါ်မှာဘသူမှမရှိ။အချားတင်ကျင်းငှက်သုံးကောင်ကအိတ်နေကြပြီတင်ကျင်းငှက်ပန်တကောင်ပဲသူနဲ့မနေမဝေးလှေနံပေါ်မှာနားနေသူ့ကိုကြည့်လေဟန်လည်းလန့်နှုတ်လာတာကြောင့်ပြန်မအိတ်တော့ပဲဖျားစာရွှင်နေရယ်အလိုရွှင်နေရင်မှပဲဟန်ရဲ့အတွေ့အမှာမမျော်လင့်မဲ့အဖိုးကြီးတယောက်နဲ့တွေ့ခဲ့ရပုံပြန်တတိယပြီထို့အဖိုးကြီးပြောထားတဲ့စကားတွေကိုပြန်တတိယနေရယ်ငါပေးရတင်ကျင်းငှက်ကိုမင်းအနေနဲ့တစ်နှစ်ပဲခံရမယ်တစ်နှစ်ပြင်သူ့ကိုပြန်လွတ်ပေးရမယ်နောက်ပြီးသူရှာပေးရဲ့ပတ်စံများများရလာရင်ဟိုးမှလမ်းမြင်နေရတဲ့တောင်မြင့်ပေါ်မှာဖះเจ้าတစ်ဆောင်ဆောက်ပေးရမယ်ဆိုတဲ့စကားဖြစ်တယ်။ထို့စကားပြန်တတိရတော့ဆော့ဆော့ပျော်ရွှင်နေတဲ့စိတ်မှာလေးလံထုံမိုင်းသွားတယ်။ဘာကြောင့်လဲဆိုတော့အခုချိန်ဒီမှာတင်ကျင်းငှက်ပန်ရဲ့ကျေးဇူးကြောင့်အဆင်ပြေလာတယ်ဆိုပေမဲ့ကျောင်းတစ်ဆောင်ဆောက်နိုင်လာအောင်တော့ငွေပုံငွေရှင်မစုမိသေး။တင်ကျင်းငှက်ပန်မရှိအောင်တော့သူတို့မိသားစုဘဝမှာအရှင်ဘဝဟောင်းအတိုင်းပြန်ရောက်ကြမယ်ရတော့အသေးချာပဲဖြစ်တယ်။ထိုအကြောင်းမျိုးတွေ့မိတဲ့အခါဟန့်ခင်ဗျာစိုးရင်တော့ကရောက်ပါတယ်။တညမှာတော့လှေဝန်းထဲမှာအိပ်ပျော်နေထူးဆန်းတဲ့အိမ်မက်တစ်ခုမြင်မှတ်တယ်။အိမ်မက်ထဲမှာတစ်ကိုယ်လုံးအနက်ရောင်ဝယ်စားရဲဝတ်ထားတဲ့လူရဲတယောက်ကိုတွေ့ရတယ်။အသက်25နှစ်အရွယ်ခန့်ရှိတော့လေတရုတ်လူမျိုးတယောက်တော့မဟုတ်။ရုပ်ရည်ကအရှေ့တိုင်းသားတယောက်တွင်ပြမျိုးဖြစ်ပြီးအသားအရည်ကမဖြူမညိုဖြစ်တယ်။အနားရောက်လာတော့ထိုလူရဲကပြုံးပြတယ်။မင်းကဘာတူလဲ။ကျွန်တော်တော့မမှတ်မိတော့ဘူးလားတင်ကျင်းငှက်ပန်လေတင်ကျင်းငှက်ပန်ကမင်းနဲ့ဘယ်လိုပတ်သက်နေလို့လဲတင်ကျင်းငှက်ပန်နဲ့ကျွန်တော်နဲ့ကအတူတူပါပဲကျွန်တော်နာမည်ကနေမောင်လို့ခေါ်တယ်မြန်မာလူမျိုးတစ်ယောက်ပါလူဘဝတော့ကကျွန်တော်လည်းတန်ငါတဲ့တစ်ယောက်ပါပဲတပွဲစားမှောက်အောင်ပြီးဘယ်နေရာမှာငါရှိရဲဆိုတာသိနိုင်တာမျိုးပေါ့ဟင်လူဘဝကနေတင်ကျင်းငှက်ဘဝကဘယ်လိုရောက်ခဲ့ရလဲဖွေကြွေးတစ်ခုပေးဆက်ဆရာရှိလို့ဒီဘဝကိုရောက်လာခဲ့တာပါဒါပေမဲ့ကြာကြာတော့နေရမှာမဟုတ်ပါဘူးမကြာခင်လူဘဝကိုပြန်ပြီးလောရမယ့်ကိစ္စတွေလောက်ရအောင်ပါပါငါစီမှာတစ်နှစ်ပဲနေရမယ်ဆိုတာအမှန်ပဲလားဒီရပြင်ရောဘယ်ဘဝကိုတွားရမှာလဲအမှန်ပါပဲလူဘဝကိုပြန်တွားရမှာပါအခုဘာလာလောက်တာလဲပြောဆရာရှိလို့ပါဒီရေကန်ရဲ့မြောက်ဖက်မှာကြောက်တောင်ကြီးတွေမိုးနေတဲ့နေရာတစ်ခုရှိတယ်။အဲ့ဒီနေရာရဲ့ရေအောက်ကိုရောက်ဖူးလား။တခါမှမရောက်ဘူးကွာ။အ
အဲ့ဒီနေရာရှိအောင်မှနှမြုံနေတဲ့မြို့ဟောင်းကြီးတစ်ခုရှိတယ်။ကျူကီမြို့ဟောင်းလို့ခေါ်တယ်။ထိုစကားကြောင့်ထပ်မံအံ့ဩရတယ်။ဟန်တို့မိဘဘဝအစဉ်ဆက်ကပြောပြခဲ့တာကြောင့်ကျူကီမြို့ဟောင်းအကြောင်းတော့သိတဲ့တလောက်သိထားတယ်။ကျူကီမြို့ဟောင်းကြီးမှာရွှေနှစ်ပေါင်း1000ကျော်အချိန်လောက်ကစက်ပတ်မပြတ်စီကားခဲ့တဲ့နေရာတစ်ခုဖြစ်ပြီးရွှေချင်းမှုနဲ့ဘာသာရေးထွန်းကားခဲ့တဲ့နေရာတစ်ခုဖြစ်တာတော့ကြားဘူးလေ။ခမညာကျူကီမြို့ဟောင်းရှိတဲ့နေရာကိုရောက်အောင်ကျွန်တော်ခေါ်သွားပေးပါ။အဲ့နေအောင်ဘာကြောင့်သွားကျင်တာလဲ။ခမညာကိုကျေးဇူးဆက်ကျင်လို့ပါ။အဲ့နေရအန်တရရရှိရမဟုတ်လား။ရှိပါတယ်။လောဘနဲ့ဆင်းရင်တော့အန်တရနဲ့တွေ့နိုင်ပါတယ်။ရေအောက်မှာဖားရရှိတယ်။တချို့နေရာတွေမှာရွှေငွေရတနာတွေရှိပါတယ်။ထို့စကားကြတော့ဟဲ့မှာစိတ်ဝင်စားသွားလေ။မင်းကတနေ့ပြည့်ပြန်သွားတော့မှဆိုတော့ဖခင်ကြောင့်ဆောက်ဖို့ကိစ္စကိုမင်းအကူအညီပေးနိုင်မှာမလားပေးပါမယ်ဒါထက်မင်းကိုခေါ်လာပေးရဲ့အဖိုးကဘာတူလဲရေကန်ဆောင်နဲ့ကြည်ပါလို့ပြောပြီးနေမောင်ဆွဲလူရဲလေးကတရွေ့ရည်နဲ့ပြန်ထွက်သွားရာခဏကြာတဲ့အခါမြင်ကွင်းကပျောက်ကွယ်သွားလျော်တယ်ဟဲ့မှရုတ်တရက်အိမ်မက်မနေရလန်နိုးလာပြီးနောက်နေရထထားလိုက်တယ်ထိုအချိန်သူနဲ့မနေမဝေးလှေနံပေါ်မှာနားနေတယ်တင်ချင်းရဲ့ပန်ကသူ့ကိုစူးစူးဆိုက်ကြည့်နေအောင်တွေ့ရလေ။အခုတင်ဆက်ပေးသွားတဲ့ကြောင်နဂားနဲ့ကြောက်တလားမျိုးတော်ရဲ့ပထမပိုင်းကိုနားထောင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိညချမ်းလေးဖြစ်ပါစေရှင်။